လေးစားတဲ့မြို့မိမြို့ဖာများနဲ့မန္တလေးမြို့ကစာပေပေါ်နေဆရာဒီနေ့ဖော်ပြပွဲကိုဒါရောက်ဖော်ပြခွင့်ရတဲ့အတွက်ကျွန်တော်တို့အင်မတန်ကုန်းယူပါတယ်ဝန်တာပါတယ်ဒါဟာကျွန်တော်ပြောရိုးပြောစဉ်စကားကိုပြောတာမဟုတ်ပါဘူးဒီနေ့ပွဲဟာဒီနေ့ဟောပြောပွဲဟာသာမန်ဟောပြောပွဲတွေနဲ့မတူဘဲနဲ့ဆုံးအားနာမကြားဖြစ်နေတဲ့ကလေးတွေကိုမန္တလေးမြို့ကရုပ်သူမြို့သားတွေကလှူတဲ့အလှူပွဲเนาะအဲ့ဒီအလှူပွဲကိုကျွန်တော်ပြောတာအင်မတန်ကျွန်တော်တို့ကုန်ယူတယ်ဝန်လက်သားတယ်ဒီလိုအလှူမျိုးဟာဘာသာတရားအမြင်နဲ့ပဲကြည့်ကြည့်လူမှုရေးအမြင်နဲ့ကြည့်ကြည့်အင်မတန်မွန်မြတ်တဲ့အလှူဖြစ်ပါတယ်ဒါကြောင့်မို့ဒီလိုအလှူမျိုးကိုလာရောက်ဟောပြောခွင့်ရတယ်ကျွန်တော်တို့အင်မတန်ကုန်နဲ့ယူတယ်ဝန်လက်သားပါတယ်ကျွန်တော်တို့မနေ့ကအဲ့ဒီကလေးတွေအကြောင်းကိုကျွန်တော်သွားကြည့်ပါတယ်သွားကြည့်ပြီးကလေးတွေစာသင်ပုံကိုမမြင်ခဲ့ရပေမဲ့ကလေးရဲ့အခြေအနေကျောင်းရဲ့အခြေအနေဆရာတွေရဲ့အခြေအနေကျွန်တော်တို့ကြည့်ပါလေဗမာပြည်မှာအဲ့လိုကလေးတွေအတွက်ကျောင်းနှစ်ကျောင်းမရှိပါဘူးတကျောင်းကရန်ကုန်မှာရှိတဲ့မေရီချက်မန်ကျောင်းလို့ခေါ်တဲ့သာသနာပြုအဖွဲ့ကထောင်ထားတဲ့ကျောင်းနောက်တစ်ကျောင်းကမန္တလေးမြို့မှာရှိတဲ့ကျောင်းမန္တလေးမြို့မှာရှိတဲ့ကျောင်းကတော့သာသနာမြို့အဖွဲ့လက်အောက်မှာမဟုတ်တော့ပါဘူးကျွန်တော်တို့အစိုးရနဲ့မန္တလေးမြို့မြို့ပါတီရဲ့အားပေးမှုအုပ်ချုပ်မှုအောက်မှာရောက်နေတဲ့ကျောင်းအဲ့တော့မြန်မာပိုင်းတဲ့ကျောင်းမြန်မာလူမျိုးတွေထောက်ပံ့တဲ့ကျောင်းဆိုလို့ရှိရင်ဗမာပြည်မှာဒီကျောင်းတစ်ကျောင်းမရှိပါဘူးဒါကြောင့်ဒီကျောင်းဟာဒီကျောင်းကိုဒီလိုခုလိုမန္တလေးမြို့ကအားပေးတာကိုကျွန်တော်တို့အင်တာနဲ့ဝန်တာတယ်ဒီပွဲမှာကျွန်တော်တို့ပါတယ်ဆိုတော့ကျွန်တော်တို့ဝန်တာပါတယ်နော်ကျွန်တော်မန္တလေးမြို့ကိုရောက်တဲ့အခါကျတော့အခုတစ်ခေါက်လာတဲ့အခါကျကျွန်တော်ဝန်လဲတာဝန်လဲနေဝန်တာတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့မန္တလေးမြို့မှာအရင်တုန်းကတလောကမိကြီးလောင်ခဲ့လို့ပြာဖြစ်သွားတဲ့မန္တလေးမြို့မှာတိုက်တာအင်ဂျီတွေမိုးပြန်တိုက်ကြီးထွန်းပေါ်ထွန်းတာကိုမြင်ရတဲ့အတွက်ကျွန်တော်ဝန်တာတယ်ဝန်နေတာကကျွန်တော်မိတ်ဆွေတွေကျွန်တော်ဆွေမျိုးတွေဘယ်ကြောင်ရောက်နေမှမသိဘူးကျွန်တော်ဝန်နေပါမယန်းကြံတာရိုးပဲရောက်နေသလားအောင်ပင်လေကံပေးပဲရောက်နေသလားကျွန်တော်ခုလိုက်မရှာရသေးပါဘူးတော်တော်ရှားอยู่ပါဒါကြောင့်မို့ကျွန်တော်ဝင်နေပါတယ်ကျွန်တော်စစ်မဖြစ်ခင်စစ်ပြီးကာသက1945ခုကျွန်တော်အသက်15နှစ်ဂျပန်တော်လှန်ရေးလုပ်လို့ဂျပန်အထက်မှာပြည်လုပ်လို့ကျွန်တော်15နှစ်သားမှာကျွန်တော်ဒီရောက်အန်ဒါဂရောင်းကနော် UG ကအခု UG မဟုတ်ပါဘူးဂျပန်ခေတ်က UG ပြောတာမှားသွားပြီအဲ့တော့အဲ့ဒီတော့ကျွန်တော်မန္တလေးကိုရောက်တာမန္တလေးရောက်တော့ကြည့်လိုက်တော့မန္တလေးတမျိုးလုံးပြာပုံ84လမ်းအစီဘက်ကနေကြည့်လိုက်လို့ရှိရင်အောင်ပင်လေကံမယုံဒီတိုင်းလုံးလုံးထိရိုးရိုးပေါက်မြင်ရဘာမှမရှိဘူးတိုက်အပြိုအပြက်မိလောင်ထားတဲ့တိုက်တန်ရက်မအချိုးပဲဒါတော့ပဲမြင်ရတဲလေးတွေနဲ့နော်အဲ့ဒီတော့မှကျွန်တော်ရောက်နေတော့မှမန္တလေးမြို့မှာစကိုင်းမကိုက်ကူးလာကျွန်တော်15နှစ်သားလောက်မှမြင်လိုက်ရမော်တော်ကားပက်လက်ကြီးနဲ့ကားအဆုတ်ကြီးနဲ့အဲ့ဒီကားပေါ်မှာနောက်ပိုင်းမှာမြို့မအခွေသားတွေကရရဒုရိယပစ္စည်းတွေကိုင်းပြီးတီးလိုက်တာတချင်းဆိုပြီးဝင်လာကြအဲ့ဒီတချင်းကခင်ဗျားတို့သိတယ်ဆရာညာရဲ့ပြည်တော်ဝင်တချင်းနော်အခါတော်ရောက်ချင်းနီးလို့လာပြီးတော်တော်မမနှမတို့အသေးဆွဲချင်းမိတ်ဆွေခိတ္တခွဲလို့မြို့မနဲ့အတူတကွလိုက်ပါနိုင်သေးအောင်စီရွံ့နံကြပြီချက်ပြီးတော့ဝင်မယ်လေဆိုပြီးတော့ဒီအတိမုတ်တွေနဲ့ဝင်လာကျွန်တော်ချက်သိမ့်ထားတကယ်မန္တလေးသူမန္တလေးသားဟာနော်သူတို့မျိုးကိုသူတို့နောက်တစ်ပိုက်ကြတော့မန္တလေးသူမန္တလေးသားဟာသူတို့မျိုးကိုသူတို့ပြန်တိဆောက်မယ်
Tajamu in the Bajano Larunga Leve, Pioge, Great Danai Pogima, Phoenix, Surahashi, Great Danai Pogima, Eddie Neha, me beloved long, long, Piabo Nani Tabio, Additionally, no Tajamu, Great Yuri Kuwaja, Mandalaya Leve, Janotemare, Phoenix Neye. เอออันเนี่ยอ้ามันเนี่ยเปลี่ยนตัวลงชื่อเองเจ้าสวยมิวเจ้าเปลี่ยนด้วยเลยมั้ยเจ้าเข้ามาเลยเนาะไอ้เราเจ้าเราคู่เลี้ยวลาเลยต้องเลี้ยวลาเลยบ่กูจะยิ้มให้เราดีอ่ะไอ้เราเจ้าเราน้องมาอ่องเตี้ยเนาะตองด้วนน่ะตองด้วนก็อ่องเตี้ยปลองทิ้งพี่รอ อภิญญ์ชิงมีหม่องพ้นมาเลยมั้ยน้องสงมาเนาะไอ้เราดีอะกูอ่ะก็เบลุผิดนี่ตรงส่วนเองเซ็งเบราอีอ้ามาอนุญาตตัดลงยาเลยอ่องเต็งอ้ามาสาสรอเย็ดหอบเปียวเปิ้นลงมาเป้อผิดจนเราอ่ะรออุญโญเส้งโกญโญเส้งโกสิงคินโนเนียบ่ดิญูเส้งเยซูเสียบ่ญูเส้งเยซูอะกูสิงคินเยซูเสียสุนอกก็ไซนอกตาเราอ่ะไอ้เราอ่องเต็ง เอ็มเลสกาเปียวก้าวมาเด้จานีกันเนี่ยต้องตาเด้ลูกเทมมาแล้วถ้าจังหมดตู้โหจนสาไปจานีกันกูรอลูกขอบาเด้ตูเนี่ยเบร้อมมาจิกาอยู่ไม่ซีบาวจานีกันกูรอว่าจิกาซีบิเปลี่ยนหนอหมู่ตัวได้ด้วยจนตูเนี่ยดูเบร้อมมาไม่ซีเยบาวมะเนตริท้าบาเด้ไอ้เราจนดีนี่เปียวแม่เจ้านะ วุฒิวุฒิบุกมวยพ่อเช่นแม่รู้วุฒิวุฒิพัดเดสารีพัดเดกลิ่นใจการ์ตูนวุฒิพัดเดยุบยาวุฒิพัดเดที่เด่นเน้นจีเราเย็นเน้นโค้งหลังเช่นทางกูเราจะเย็นเน้นโค้งหลังโค้งเราบริโกมองเส้นมันว่ารูปพัดเดอันนั้นไล่ลงเดบาปิดเดียบิดเดบอกว่าฮัลโหลเดนนั่งลงอ่ะแต่จะก้าวเปลี่ยนนะไอ้ที่เด่นเน้นจีเราโค้งเลยจะเอาเด็กข้าจะเอาพงในนู้นวุฒิวุฒิพัดเด เนาะที่เด่นเน้นจีแล้วเนาะเน้นอันนี้ปัวเจ้าหญิงไทยวุฒิวิพัฒน์เด้อเด้อตรงเดียวลิ้นเด้อที่เด่นเน้นจีแล้วเนาะเน้นอันนี้กาเจ้าหนีบาลีพัฒน์เด้อที่เด่นเน้นจีแล้วเนี่ยข้าจะรอบาลีสามีพัฒน์เด้อเด็กชาวเซลล์เราลงจากเด็กคนเซลล์เราจะรอเลยเว้ยเข้ามาดูสารีพันธ์ได้เลยเนาะยี่เนี่ยย้อมไปแล้วกาเจ้าหนูยุบยาเลยเนาะไอ้เราพันธ์ได้ยาวมากฮัลโหลยี่เนี่ยสาวเช่นลูกเนาะฮัลโหลไอ้เราวุฒิทุกทุก เบลูยี่เดเลยสิเราจะเราเปลี่ยวบ้างไหมเนาะไอ้เราเปลี่ยวเรื่องนี้มาจะเราวุฒิกูกูกาบีเปลี่ยวบ้างไหมจะเราวุฒิกูกูกาบีอะไรด้วยจะเราคนเดียวปะกูเปลี่ยวเรื่องกูยี่เรื่องวุฒิกูเปลี่ยวมายี่เรื่องมาพิเศษด้วยจะเราวุฒิกูกาจะพิเศษไหมจะเราเปลี่ยวไหมจะเราเบลูดีวุฒิทุกเบลูยากเลยสิเราเปลี่ยวไหม อะไรจะน้องพี่เอาไหมจะน้องวุฒิวะด่าจ้องมูโจวีมีเป็นอะไรกูพี่มีสุดแล้ววุฒิเนาะดีที่วุฒิวะอากูสะท้อนยิ่งใหญ่บีบว่าบ้างเมื่อมีมาลูสะท้อนยิ่งใหญ่บีบว่าบ้างเช่นเสดเลี้ยงเด็กกะจะบังบีมาจะบังลูทุกวีบีบ้างมาจะมีมาอันนั้นเองก็มาเองเลยกูทุกวีบ้างไหม เนาะเมียเลี้ยงมุมมีเอาเงี้ยก็เลยจริงๆเว้ยก็เสร็จตรงเงี้ยบูเร่เนาะตลอดอ่ะมันนี่เราก็ช่อตัวยุบยาช่อแค่บูเร่มันเลยมาประมาณนี้นั่นแหละมาเอาเงี้ยบูเร่เนาะอากูโจ้เฮงอ่ะยุ่งเฉยปีกว่าเนาะงานนี่เราจะโจ้เฉยปารีลูกนี่มันออกมาดีไอ้เราตลอดอ่ะจะน้องไปปีกอ่ะ เสียเอ๋เลยเสียวุฒิจะน้อยใหญ่อะไรตะเกียร์ร้อนจะว่าอะไรเด้อโอเคแค่เดียวมีอายุสุดเดียวเส้นสายเล็กจ้าวมาบ้างเนาะเอ็มตันจะน้อยสายเอ๋เลยดูเดียวมีเนื้อจีเกอร์จะน้อยเอ็มตันอายะเนาะตะเชียงอะไรแบบนี้เฮฟวี่เลยอีเว้ยเขามีอะไรเมทัลเลยอีเว้ยเฮฟวี่เมทัลเลยอีเว้ยส่วนตัวปาร์เรย์เยอะตัวปาร์เรย์มาริซาปาร์เรย์เล็กปาร์เรย์อะไรลูกเฮฟวี่ตะเชียงเลยอีเว้ยแต่พี่แม่เอ็มตัน ตุกานตุยไยทาเดตุยไยทาเดอกั่วติเนตุติชินะไลเนาะที
ไอ้แต่มาณีอองบาเรซะไลกะจอหิงเนาะจอหิงอ่ะตันจ้องลุเตณีอองก็นันดาลุเตจอตูอ่ะเยเมนลุเตแล้วပြီးတော့เมนอูอ่ะเอตินท้องဆိုတဲ့កောင်းလေးလုတ်တယ်နောက်ဗီဒီအောင်တိုက်ကဒီဥပယံလုတ်တယ်နောက်မင်းသမီးတွေကလည်းပဲတီတာသိမ့်ပါတယ်ချုံပြုံးပါတယ်မေးဆွေးပါတယ်ခိုင်ခင်းဥပါတယ်เนาะအမှန်တန်ကျွန်တော်အမူနဲ့တော့တော်လေးသဘောကျအဲ့ဒီဝတ္ထုကျွန်တော်ပဲလူကြီးတယ်ဆိုတော့ကျွန်တော်ပြောပါမယ်အဲ့တော့ဒီဝတ္ထုစိတ်ကူးရလာပုံကကျွန်တော်ကဒီလိုပါကျွန်တော်53ခုနဲ့မှာဒီဝိထုကိုရေးပါတယ်အဲ့တော့ဒီဝိထုကိုကျွန်တော်နိုင်ငံသားကပြန်လာလာချင်းကျွန်တော်ရေးပါတယ်နော်နိုင်ငံသားမှာကျွန်တော်ရှင်းနေနဲ့လေးလာကြပါတယ်အဲ့တော့ကျွန်တော်မှာ SC တစ်စင်းမှမပါလာပါဘူးသူ့လက်တစ်ချက်မှမပါလာပါဘူးတက်လက်တစ်လုံးမှမပါလာပါဘူးနော်ကျွန်တော်သွားတဲ့နိုင်ငံသားကအဲ့စိတ်ဗဟုချင်းထောင်ကြီးဖြစ်ပါတယ်မာမော်စကိုပေါ့မော်စကိုကိုကျွန်တော်ရှင်းနေတဲ့လေးလာကြပါတယ်အခုတော့မော်စကိုလို့မခေါ်တော့ပါဘူးအခုနယူးယောက်လို့ခေါ်ပါတယ်အသစ်တွေရောက်ရောက်နေနယူးယောက်လို့ခေါ်ပါအဲ့တော့ကျွန်တော်ကိုဆိုင်ရာကဆရာကြီးခဏလိုက်ခဲ့ပါလို့ခေါ်တော့ပါဒါနဲ့ကျွန်တော်ခဏတင်လဲလိုက်တော့တယ်ကျွန်တော်ရှင်းနေတဲ့လေးလာကြပါတယ်အစားကဒီလိုကြာမှန်းနေပင်လိုက်ဘုသောနိုင်ငံတော်အစိုးရရဲ့ဖိတ်ကြားချက်အရာမဟုတ်တာတကယ်ပြောတာမဟုတ်တာတကယ်ပြောတာစလုံးရှာမရဘောသောအခုကျွန်တော်အဲ့ရှင်းနေတဲ့လေးလာတာနေလာခဲ့တယ်ဘာကြောင့်ကိုယ်ဖမ်းမှန်းလဲမသိဘူကျွန်တော်ကစိတ်သက်သာအောင်နိုင်ငံတော်အစိုးရငါ့ကိုချစ်လို့ဖိတ်တာပဲလို့ကျွန်တော်အဲလိုပဲကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်ရှင်းနေလေးလာကြာတယ်ကျွန်တော်သွားတော့ငါကျွန်တော်သားအငယ်ဆုံးက2လသားအငယ်ဆုံးကကျွန်တော်ထွက်လာတော့ဒီကောင်ရှင်းနေတဲ့6လရှိသရုပ်ထာတန်ကျောင်းသားနော်ဒီကစပင်ကအရှိကိုဝဲအင်ကြီးကသတင်းစာဆက်ကူချုပ်ဝတ်ထားတယ်လို့စာရင်းနဲ့เนาะ I love you you love me ze ti ba nya စာရင်းပြည့်နေအဒီဘောင်းမီကလည်းပဲဖလဲနဲ့စင်ချီတော်ဘောင်းမီဒီခြေတော်ကအပွားကြီးနဲ့ဒီခြေချင်းဝတ်ကအပွားကြီးစင်ချီတော်ဝတ်ယောဂါဖြစ်တဲ့လူဝတ်တဲ့ဘောင်းမီเนาะစင်ချီတော်ဘောင်းမီနဲ့အဒီခပတ်ကလည်းပဲဒီခပတ်ကောင်းမှာ007 James Bond အာသူ့ကြည့်လိုက်တော့တခါသူ့ကင်နဲ့တနက်ကလေးကြည့်လိုက်တော့လည်းပဲတကြံနဲ့မှရေပက်လို့သူ့ပြုတ်ကလေးနဲ့6လုံးတနက်ကလေးနဲ့အဲ့ဒီပြုတ်လေးကြည့်လိုက်တော့လည်းပဲဒီတနက်ကလေးပေါ်မှာရေပက်တဲ့ပြုတ်ကလေးပေါ်မှာ007 Bond James Bond ကျွန်တော်ကဗမာပြည်မှာဘယ်ချင်းငါမရှိတော့မှ visit မြန်မာကြီးရောက်လို့ပြီးတော့ကိုမိန်းမနဲ့ကိုယ်ကိစ္စများတော့မှလို့အဲ့တော့ငါမရှိတော့ဂျင်းကွန်မန်ရောက်လာတာပေါ့ဂျင်းကွန်ရောက်လာပြီကိုမိမနဲ့ကိုနဲ့သူနဲ့ဘယ်ချိန်မှကိစ္စများသွားလဲဘာလို့ကိုသားလို့မထင်ရဘူးသူဝစ်စားထားတာကနော်တကား तू နဲ့ तू ကလည်းကျွန်တော်အခက်ခကျွန်တော်သားနဲ့ကျွန်တော်ချစ်နေပုံကျွန်တော်လည်း तू အခက်ခငါသားမဟုတ်ရဲ့လား तू ကလည်းငါအဖေမဟုတ်ရဲ့လားပေါ့ဒီဘဲနာကြီးတို့နဲ့ငါအမိနာကတ်နဲ့ဘဲကဘဲနာကြီးပါလိမ့်မယ်အောင်းမိန်ပါလေကြည့်ရတာနော်အကိတ်ခန့်တန်းနဲ့ခုနှစ်လုံးလုံးသူနဲ့ကျွန်တော်နဲ့သူကကျွန်တော်ကိုခုနှစ်လုံးလုံးအဖေလို့အသိမှမပြုခုနှစ်လောက်ကြော်တော့မှငါမင်းဖေပါกว่าတဲ့အင်းဟုတ်တယ်ထင်တာပဲတဲ့ဒါနဲ့ကျွန်တော်အဲ့ဒီမှာ तू ကရှင်းနေတဲ့6လရှိနေပြီလေးတိုင်းကြောင်တာဖြစ်ဖြစ်နေတော့ဒါကျွန်တော်တို့သားဖာစကားပြောကြည့်စကားပြောလို့လဲသားဖာနှစ်ယောက်ကစကားပြောလို့မရဘာသာစကားချာသူပြောတဲ့စကားလဲကိုနားမလဲကိုပြောတဲ့စကားလဲသူနားမလဲကျွန်တော်ကပြောတယ်ငါတနေ့ကျတော့ကျွန်တော်တို့သားဖာလမ်းလျှောက်ထွက်
သားရဲလို့ပြီးမော်စကိုမှာအနေကြသွားတော့ကွာလို့မျက်စိကလည်းပိုးမုံလာတယ်လို့အဲ့တော့ကိုရှိကသွားနေကောင်းလေးနဲ့ကောင်းပါလေးဘယ်ဘက်ကကောင်းလေးနဲ့ဘယ်ဘက်ကကောင်းပါလေးလဲသူကကျွန်တော်ကိုမခုတ်ပုတ်လက်ပေါင်းပုတ်ပဲအောက်ကနေတန်ရမှာပဲလူတွေကမမေးပါနဲ့မှတ်တာပြန်တော့မမေးနဲ့ပြဒီဘက်ကဘဲဒီဘက်ကဖလားတယ်ကျွန်တော်ဘာမှမသိလိုက်ဘူးသူပြောတယ်ဆိုတာဘဲကကျွန်တော်မေးတာဘယ်ဘက်ကကောင်းလေးလဲဘယ်ဘက်ကကောင်းပါလေးလဲမေးတယ်သူကဒီဘက်ကဘဲပြဒီဘက်ကဖလားပြတော့မမေးနဲ့ကျွန်တော်လည်းဒါစာရေးဆရာပြီဩဟုတ်လားကွာမသိတော့လည်းပဲစာရေးဆရာပြီသိရဆောင်လဲရတယ်ရောဖြီးလဲရတယ်တနေ့အဲ့ဒီမှာတခါသူနဲ့ကျွန်တော်နဲ့ဒီသုလိဖျားလမ်းလမ်းလျှောက်သွားတော့ကောင်းမလေးပြောက်ဝစ်စာဆင်းပြင်းတတ်တာပြင်းပြင်းလေးနဲ့မတူပြန်းလာအသူကအဲ့ဒီခါကျတော့ကျွန်တော်မမေးရဘူး तू ကကျွန်တော်ကိုလက်တူအဖေးပြီးပါလို့သူသိတာဘာငါပဲသိမယ်ပေါ့အဲ့ဒါကြက်ပြီးကြက်ကြက်မင်းကြက်ကဖဏကြီးစီးလို့ပါလားပေါ့ကြက်တယ်ကျွန်တော်နားမလဲသူပြောတဲ့စကားကျွန်တော်နားမလဲဘဲလည်းနားမလဲဖလားလည်းနားမလဲဦးကြက်လည်းနားမလဲဘာမှကျွန်တော်နားမလဲအဖေရလဲဗျာတဲ့ဒီဥပဒေတွေဘာတွေတက်ပြီးတော့ရှင်းနေလေးဘာတွေလိုက်ပါဝတ်လုံးလေးဘာတွေလိုက်ပါလားသိအဲ့လိုဆိုဝက်ထောမှာပေါ့။ကိုကစာရေးဆရာလို့ကသိဝက်ခန်းတာပဲ။ဟာဘာတွေပြောမှမသိဝက်တလားပဲ။ကြဲ့ရဲ့ပင်ဝက်ရဲ့စုံသွားတယ်။တလုံးမှကျွန်တော်သူပြောတာညီနားမလဲ။ဒါနဲ့တခါလေးကြာရင် तू ကကျွန်တော်သူ့ခိုင်းလို့ရှိရင် तू သိမကြိုက်မကြိုက်လို့ तू ပြောရင်ဘာပြောသွားလို့ဆိုတော့စိတ်ဓာတ်ဟာကျွန်တော်ပြောတယ်မထင်ဘူးပေါ့ဒီကောင်ငါခိုင်းရင်စိတ်တက်ပဲစိတ်တက်ပဲလို့ဘာပါလိမ့်မလဲနားမလဲအတော်ကြာကြာကျွန်တော်ကလိုက်ဆုံးကျွန်တော်မဟုတ်ဘူးတဲ့အဲ့ဒါခမရကိုအဲ့ဒါကလေးကဝင်လုံးနေတာတဲ့ခမရကိုကန်းနေတာတဲ့သိလားအဲ့တော့ဟောဒီလိုဆိုရင်ဟေးမင်းတော့ငါ့ကိုစိတ်တက်လို့မပြောနဲ့တော့ဒီဘာမှမပြောဘူးနောက်တော့ခိုင်းလိုက်တယ်ခိုင်းတော့ဘာလို့ဆိုတော့အရစ်ပဲအရစ်ဆိုတာလည်းကျွန်တော်ပြောမှမသိသေးဘူးစိတ်တက်တော့သူမပြောတော့နောက်ကြအဲ့ဒီအရစ်သိပဲလေကျွန်တော်သိလာတာဗောပြီးတော့နောက်နောက်မင်းအရစ်လို့မပြောနဲ့မတ်ဘာအောင်းမိန်နေလဲကျွန်တော်တူလည်းမပြောတော့ဘူးနောက်တော့ခိုင်းရတယ်ဘာဆိုကွာမင်းတလုံးပြီးတလုံးအစ်စ်တွေပေါ်ပေါ်လာတယ်နော်အရစ်ရောကွာရောစိတ်တက်ရောကျွန်တော်တလုံးမှနားမလဲဘယ်ရောကြဲ့ကဲမင်းနဲ့ငါအဖေနဲ့သားနှစ်ယောက်ရှားမှာဘာသာစကားချနေတယောက်ပြောတာတယောက်နားမလဲမင်းကွာလို့ဒီလောက်တောင်ဖြစ်လာတယ်မင်းဒီစကားတွေမပြောပါနဲ့မင်းမေးတိုင်းတိုင်းပြိုင်ပေါ့ဗျာဘာရိုက်မလဲရိုက်ပြိုင်ပေါ့ဗျာခက်တော့တာပဲမင်းလမ်းသေးဖြစ်ပြစ်ပဲဟာကဲဒီလောက်တောင်ဖြစ်လာတဲ့ကောင်လာစမ်းကွာဆိုပြီးကျွန်တော်သူ့ကိုခေါ်ပြီးတော့သူ့စီမှာကျွန်တော်3လမမတန်တန်တက်ပါတယ်အခုကျွန်တော်သူ့ရဲ့ဆုံးမဩဝါဒအရာသူ့ရဲ့တွင်တင်ချက်အရာသူ့ရဲ့လမ်းညွှန်ချက်အရာเนาะသူ့ရဲ့အနိကကြီးကြပ်ချက်အရာကျွန်တော်သဖြင့်ရှင်းတင်နေထားပါတယ်เนาะသူတို့ပြောတဲ့စကားကျွန်တော်နားလည်ပါတယ်အခုတော့เนาะအဲ့ဒီမှာဘာဖြစ်လို့ဆိုတော့သာသမီစကားနားထောင်ညားကတံပြားကြောက်ဆောင်းကျူတော်ပြောင်းမောင်မင်းကြီးသားများလန့်နေဘာသူတို့ခစ်ကုန်ရှိမှာဟုတ်လားအဲ့တော့ဒီမှာရင်ကျွန်တော်မို့ကျွန်တော်ခုပြောနေတာကျွန်တော်ဝတ္ထုဘယ်လိုစိတ်ကူးရလဲဆိုတော့ကျွန်တော်ပြောဟာတကားငါဒီလူငယ်လေးကြောင့်တော့ရေးမှာပဲပေါ့ကျွန်တော်မရှိတဲ့အတော်အတွင်းမှာကျွန်တော်နိုင်ငံသားသွားနေတဲ့အတော်အတွင်းမှာနော်ကောင်းမလေးတွေလည်းဝတ်ပုံစားပုံပြောင်းတော့ကျွန်တော်ပြန်ထွက်လာတော့ကောင်းမလေးတွေကဒီလက်ရှိပွားရွက်ပွားဝင်းရွှေလိုပါလို့စဉ်းစားနေလို့လက်ရှိပွားဘိုက်စကူကောင်းမလေးတွေကြီးလို့လက်ရှိပွားအဲ့ကျွန်တော်ငါဘယ်လိုဖြစ်တာလဲ။နော်။ဘမပီကြီးဘယ်လိုဖြစ်သွားလဲ။ဘာလို့ကျွန်တော်ငယ်ငါးနှစ်သားတုန်းကကျွန်တော်အတော်ကျွန်တော်အမေရဲ့ညီမအပြူတွေဝတ်တာကဒီလိုလက်ပွားကြီး။နောက်ကျွန်တော်10နှစ်သားလောက်ကျတော့လက်ကဒီရောက်လာတယ်။15နှစ်သားလောက်ဒီရောက်လာတယ်။20ကျတော့ဒီရောက်လာတယ်။ကျွန်တော်အစိတ်ကျတော့ဒီရောက်လာတယ်။30ကျတော့ဒီ35 50ကျတော့ဒီပြန်ဆင်းတယ်။နော်ဒီနောက်မှပဲတို့ကတက်လိုက်ဆင်းလိုက်လို့ပါပါလို့။နော်အခုမေုံအိုင်နာကြည့်အိုင်နာလေးတွေသူတို့လုံနေပါပဲ။ဟောတခါဒီထ
main wood or level, Ayunga, General Jonga, College on your door, King Miro, Mimi Chigaza. No, I don't have three quarters with it. No, three quarters, but you don't walk. Who come on it with the wood? No, Tamingo, label the bone, the bone will help you. Don't want that wood. No, three quarters with it. Okay, you may write it with it now. General Pian Yola, I just tell the media to me, she in it. Huh? ตะมิงเนี่ยนิ้วตะมิงเนี่ยไอ้เอาเดี๋ยวเดี๋ยวแต่จะจำไม่มาพอเพียดิขึ้นดูเว้ยมันเอาตะพี้ๆตะพี้ๆเนี่ยกูตะคาเปลี่ยนไปแล้ว 3 ที่ติ้วมาริเวกูคอลาเวนอกตะคาไอ้คอลาติ้วตัวดีหยอดละเนาะกูดีโลดีโลตะทีตะทีไฮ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 ละเนี่ยจนเอาไอ้นี่มาแล้วจนเราสร้างขึ้นนี่ล่ะเว้ยสายเย็นมึงเนี่ยมายินจริงกูจองเย็นมึงแต่ใบแม้ตรุอ่ะป่าดีหน้านี้มาแม้ตรุตะไล่ขึ้นไล่ลงเออเรานอกกะกาลาลานี่ไม่หม่นเนี่ยอ่อเปลี่ยนเตะอุ้มมาไอ้เราซูรุดากะขี้จี้เปียงมา ကျွန်တော်တို့ဒီမှာလည်းမကောက်ကဘာမှလည်းကြောက်ဘူးเนาะဟာတခါသိအဖြစ်ပြက်ဒီကြောက်တာသိမြန်เนาะတခါဒီနေ့မဟာမိတ်ဖြစ်တယ်မလဲပြန်ရန်သူဖြစ်တယ်ဟိုတလောကခင်ဗျားတို့ဖြစ်လိုက်တယ်ပင်လယ်ခွေ့စပွဲကြီးဟုတ်လားအီရန်နဲ့အီရန်ဆက်ဖြစ်နေတယ်ဟာနောက်ပင်လယ်ခွေ့စပွဲဖြစ်တော့အီရန်နဲ့အီရန်မဟာမိတ်ဖြစ်သွားတယ်เนาะအမျိုးမျိုးကြောက်သွားတယ်ဟုတ်လားရုရှားနဲ့အမေရိကန်ရန်သူဖ
ตะเชิญสู่ละเนี่ยเจนเราคุกเกะไปชินดูมาไม่ดูเนาะไอ้มากระแสหน้าทางเนี่ยดาเจนเราดาดิเจนเรากรีเนี่ยเจนเราเนี่ยตะเชิญสีตัดมาทาตางะเฉยนั้นยีโลเนี่ยเนาะเจนเราตะเชิญจ๋าเราเจนเราน้ําท่องได้เจนเราตะเชิญจ๋าเราแล้วออกนี่ไปอ่ะดิอ้ายรอดิเจนเราငငယ်တော့อ่ะดิยุคสวาสู้ไม่มาปูราซะไม่ถูกหรอกเจนเราငငယ်တော့อ่ะดาเบดเลนจีเลยปอ ก็เลยจองดาเบนดันเบนดันสอตีรีปอตีรีโตเอียนอะโรชีซวาพี่รอไอ้ดีลากั่วพี่ยามูยาตีลาคินเยอะชีเยเปตนาฤดูปีเลยตั้วอองตะมาเนี่ยเนี่ยนาสินมากั่วมองตะชิ้นนี้เนี่ยเก็งอยู่ปะเนี่ยดิรู้สู่หาเนาะไอ้ดีลากั่วสู่ตะกองเราปัวไอ้นี่บ่เบ็ดนี่เนาะตะกองเราจะมาไอ้ดีลากั่วสู่เนาะดีคู่ตรุขึ้นจะรู้หมด กันไทยได้ชื่อมาตะคาสิก็นี่เลยสุนี่บุเจยมาตะคาสิก็ช่าเนาะช่วยดิเปลี่ยนมีตะคาตะคาเลยไอ้นี่ต้องช่วยยิงนี่ต้องช่วยไล่ดิช่วยเปลี่ยนช่วยพี่ว่าหูชีแกโลชิมีดามะซ้ํามาบุหูชีแกโลชิมีดามะซ้ํามาจนเราก็จนเราตามนี่บ่ว่าไอ้เจ็บบาเลยเจ็บบาทะชินล่ะบ่หมอบ่าวผู้เปียบ่มาชินมาสู้ไปอธิเบยบาหูชีแกโลชิมีดามะซ้ํามาบุพอขึ้นมาพี่อ่ะดิว่า วิชิกาลุชิมีดามะซัมมาวุโหเป็นน่ะกูวูชิกาลุชิมีดาโหอภิยะเอ้ามาพี้ป่าเลยเปียอ่ะยิงกองเนี่ยล่ะล่ะไอ้ตัวพี่ก็เปียวกว่าเราเปียวจังนะเนาะพี่ก็ใต้เมียนตัวเราเกิดตรงอ่ะคุณน่ะ 今天没事，我们那边人都听得到南竿山一样的，喏，开机啊，表那里也对面，喏，哎哟，比得对面，大家没见到哎你妈的，地铁路那里叫，姨妈呗，是不是？叫石鼓呀，石鼓，我就不，没有跑啊不，特别挤呀，石鼓呀，石鼓呀，里面，见到咱们是，把姨妈，路那里叫姨妹，见到咱爸文，地铁挤的，西单姑娘，格里里，地铁挤的，高丽江啊，格里里，地铁挤的。 လူငယ်တွေကျွန်တော်တို့ဒီဘွဲ့ရတဲ့လူငယ်တွေသူတို့အကြောင်းရေးမယ်ဆိုပြီးကျွန်တော်စိတ်ကူးရလူငယ်တွေတော့အဲ့ဒီအချိန်မှာဒီလူငယ်တွေကနံပါတ်4လို့ပါလို့စဖြစ်နေကြတယ်အဲ့တော့ဒီတိုင်းတော့သူလူငယ်တွေကျွန်တော်ရေးမှာပဲဒီပြဿနာဟာ social problem เนาะလူမှုရေးကိုကျွန်တော်သားတယောက်ပြဿနာမဟုတ်ဘူးသူသားတယောက်ပြဿနာမဟုတ်ဒီလုံးမှာဖြစ်နေတဲ့ပြဿနာအဲ့တော့ဒီလူငယ်တွေဟာအနာဂတ်မှာအရေးကြီးသူတို့အကြောင်းတော့ငါရေးမှာလို့ကျွန်တော်စိတ်ကူးရပါတယ်
don't do those salamiari. I don't salama. You know, did you see nine at the knee, you know? You know, me sweet. I asked you, you know, tell me, but then again, I don't want a good person you do about. DG, but do it, you know, and I shall win one. When one of the top on your young kid, to our RID second year. Why I did, Ula, Ula RID second year. မင်းငုံငါပြောတယ်မလားဟမ်ဒီစပင်းရှိကိုမင်းငုံငါဖြတ်ပါလို့ပြန်ငါပြောပြီးတော့အခုဖြတ်အားဖေးရလည်းပြတ်ပါမယ်ဖေးကမလို့ချင်ဘူးကွာအခုပြမကြည့်ချင်ဘူးလေဒီစပင်းရှိတဲ့ငုံငါမကြည့်ချင်ဘူးသူပြောကောင်းအောင်ဟိုကောင်ဆောင်းကောင်းဆောင်းကနေထွက်သွားတယ်ဆိုတော့သူကလည်းဒေါ်လေးကမ်းပြီးတော့ဒီကောင်ခက်တယ်ပြတယ်အခုအထိစပင်းရှိထားဟုတ်လားကျွန်တော်ကျွန်တော်အဲ့တော့မင်းဒီကောင်စပင်းရှိထားမှာလေမဟု
ကျွန်တော်တို့ဘေးများခဲ့ကြတော့ပရင်ထားတယ်လို့ဘူကေထားတယ်နော်ကျွန်တော်တို့ဘေးများစီလို့တယောက်ပဲရှိကြပါဘူးစကားဥပမာပြောတော့ဟုတ်ကြအမေပါဒုက္ခရောက်နေကြောရှင်းတာအဲ့တော့ကျွန်တော်တို့ဘေးများခဲ့တုန်းကဘူကေထားတယ် ဘူကေထားတယ်ဘူရှိတုန်းကညနေပြူဘူလို့ခေါ်အဲ့တော့ဘူရီထားတယ်ဆိုတော့ဘူရီထားတဲ့ကေမူလို့ဘူစရောက်လို့ခေါ်ဘူကေလို့ခေါ်အဲ့တော့ကျွန်တော်တို့ဘေးများခေကြထားတယ်ကျွန်တော်တို့ဦးလေးတွေခေကြထားတယ်ကျွန်တော်တို့ခေကြလို့ထားတယ်သူတို့ခေကြလို့လဲထားပါဘာဖြစ်သူတို့မထားခြင်းမှုဆိုတဲ့နေ့ကြတော့သူတို့ပါသူတို့ခမရဒီကောင်ထပ်ပြစ်တယ်အမဟုတ်ရလက်ကောင်ခမရတို့ပဲမမညင်မှုမြို့သားညင်မှုထင်းထင်းရမယ
ตะเนจรอเฟยก็อสีเวก็อสีเวนี่เตะอะไรโดวาดิเปียอะไรเสกก็ตูรู้เปียนล่ะเนาะไอ้นี่มาเนี่ยเอ็งจรอผู้กองก็สะเปนมาเผ็ดมาเผ็ดแล้วอ๋องกองสิเปียก็จี้กอกไก่ตูโกได้สู้เซ่เจ้มมงก็ได้สะเปนเผ็ดกั่วกระดุ๋งที่สะเปนกั่วจ้าเผ็ดเลยเผ็ดโหกองที่มาเนี่ยใต้เสกจิไก่ตูกองๆนี่เนาะตูไปไล่ไทม์นี้ 사주자를세라는거트리디네아오네ဟုတ်လားကောလေးရောက်တော့အားရင်ဒီရောက်တော့လည်းပဲသူဟုတ်လားဂုံသူတွေပဲအမေလားအောင်နေဒီစပင်းရှင်လေးထားတာဂီတာတီးဒါလေးကိုဒီတော့အဖေကသူ့ပုံမှာတော့ချုပ်ချင်ရတာတလောက်မှနားလည်မှုရှိတာเนาะတလောက်မှကွညံ့ရတာဆိုပြီးဟိုကောင်အဖေလည်းရုံးသွားတော့စိတ်ဆိုးတော့ငိုပြီးတော့စိုက်ကြည့်တင်ငိုပြီးတော့ခေါင်းကိုနိုင်ရတဲ့ပြဆောင်เนาะဒီမှန်ကုန်တဲ့ဒီနေ့ ဒီမှာမှန်တဲ့ဒီနေ့ပိတ်တော့ငိုအမေဆွဲလို့လည်းမရနော်ဒီအင်္ဂလိပ်မာလေးတွေဆွဲလို့လည်းမရအဲ့လိုဒီပောက်ခွဲမမကံပောက်ခွဲမမီလိုလည်းဒီနေ့ပိတ်ဆိုပိတ်ဆိုတော့ဒီမှာဒီဘက်လက်တစ်ချောင်းကသွေးကြောတွေအကုန်ပြတ်သွားပြီဒီညာဘက်လက်ဖြတ်လဲဆေးဖြတ်ကန်ဂရင်းချင်းမှာဆိုလို့ဖြတ်လဲရတယ်ဒီဘက်လက်ကလည်းအကျိုးကြီးပြီးသွားပြီပိတ်မလို့ရှာအဲ့ဒီမှာလည်းဒီကောင်ကဒီကလေးဟာ เองก็นี่ล้วนล้วนตัวไปเราซ้องจ้ะรอเป็นอยู่เสร็จพี่แล้วนัมเบอร์4เสร็จพี่แล้วเตยว่าเสร็จทุบพี่แล้วเตยว่าไอ้တော့ကျွန်တော်တို့သားဖားကြည့်ပြီးတော့ကျွန်တော်ဇလန်းအစရဟာငါဇလန်းကြတော့ရပြီဆိုကျွန်တော်လူကြီးเนี่ยလူငယ်ပฏิပက္ခเนาะအဲ့ဒီမှာကျွန်တော်ရေးပါတယ်အဲ့ဒီမှာကျွန်တော်ဇလိုက်ကရဲမြင့်เนาะရဲမြင့်က อภิยาชีจิตาอเมมีด้วยอมีด้วยเนี่ยเนี่ยแหละยางกงမြို့အကောင်းဆုံးဆိုတဲ့เนาะတကုံအထက်ကကျင်မာနေတယ်ဒီကောင်ဆယ်တန်းကြတယ်နှာခါသုံးခါကြတယ်ပထမတစ်ခါကြတယ်ဒုတိယခါပြီးနေအောင်နဲ့တတိယတစ်ခါကျတော့အဲ့ဒီဘီဘာပြန်ပြုတ်သွားတယ်เนาะအဲ့တော့ဒီမှာเนี่ยဒီကောင်စိတ်ညစ်ပြီးတော့အင်္ဂါလည်းဆူဆူတော့ဒီမှာစိတ်ညစ်ပြီးတော့ဒီကောင်စိတ်လေးစားတော့စိတ်လက်စား ซิกะตาวานี่ပြီးတော့ဒီကောင်ဘေးမြူထက်တော့ငါစိတ်စမ်းနေငါရောက်ကြလူငါလူငယ်ပဲဟဲ့လားဘာရမပါဆွဲမလို့ဒီတော့ဆိုစိုင်းစိုင်းနဲ့ဒီကောင်ဆွဲတော့ဆွဲတော့အင်္ဂါပစ္စည်းယူရောက်အဖေနာယီသူ့နာယီရောက်နေအဖေနာယီခိုးရောက်နေငါကက်ဆက်ခိုးရောက်နေစတဲ့အကုန်ဝေစားပါရောက်ချတယ်ဒီကောင်ပြက်
ตั้งแต่ตีซาชินาตัดเดอู้ยพุ่งนี้เปลี่ยนออกมุรอตู่พุ่งนี้จองมาถั่วละเดอะนี่มาตู่
ကျွန်တော်ဘုရားထွက်လာပြီးသူယောရဲမှာအငားလိုက်ပြီးတော့သူရင်ဒီခုပြီးတယ်တင်းရင်ဒီခုပြီးတယ်တရဒီခုပြီးတယ်အဲဒီကနည်းနည်းကြီးလာတဲ့ခါကျတော့တန်ကြောင်းကစားချက်တယ်အငားလိုက်အဲဒီကနည်းနည်းကြီးလာတော့တန်ကြောင်းပင်လယ်ဟုတ်သက်ပြီးတန်ငါလုပ်တယ်ရေလုသားလုပ်တယ်ဒီလုံနဲ့သူ့ဘဝကိုသူယုံနိုင်ရတဲ့တန်ကြောင်းအခုဒီဆက်လေးပေါ်မှာသူကဆက်လေးခုလေးလုကမသူပါလာသူလည်းကျွမ်းမောင်ရောက် ကျွမ်းမောင်ရောက်လို့အဲ့ဒီမှာတန်ကျောင်းကနေပြီးတော့သူ့ကိုစားကောင်းနဲ့အရွက်ကလေးပေးတယ်စားမောက်ရှိရာအိုင်ကိုသူလိုက်ပြတယ်နောက်မိုးကာရှိအောင်ခုတစ်ခုကိုခေါ်လာတယ်တန်ကျောင်းကနေတိုင်းနေတိုင်းကြောက်ခဲလေးစီးထားတယ်ဒီနေ့တစ်လုံးဒီနေ့တစ်လုံးတန်ကျောင်းမင်းမပါလို့ကြတယ်ဆိုတော့ကျွန်တော်တို့ဒီကျွမ်းမောင်ရောက်တဲ့ရက်ကိုရေးရတယ်ရေတွက်ရေတွက်လို့ရအောင်အလုံးသုံးရဆိုရင် ရတုံးတယ်အလုံးလေးတွေသူညလေးတယ်အညောင်းစလုံးတန်ကျောင်းအမြဲတမ်းမီးပွတ်ကုဏ္ဏနာကသူကမီးပဲလို့ရတယ်ပြောပြလူရင်ကြီးမှုမှာမီးကိုစတင်တွေ့လိုက်တဲ့အချိန်ဟာလူဟာရင်ကြီးတဲ့ဆင်ရောက်ပါမီးမရှိရင်တော့ကလူဟာအေးဒါခံရတယ်အစိမ်းစားရတယ်အမောင်းထဲမှာနေရတယ်မီးကိုလူကမီးဆိုတဲ့သဘာဝတက်ကိုလူကနိုင်လိုက်တဲ့ပြန်နဲ့ အရှင်သခင်ဖြစ်လိုက်တဲ့နေနဲ့ကိုမီးကိုသုံးချတယ်အဲ့ဒီအမျိုးသားရတာလည်းချက်ပြူစားလို့ရတယ်အလင်းအောင်ရအဲ့တော့အဲ့ဒီအကြောင်းတွေကိုလူရင်ကြီးမှုထုတ်တက်လာပုံကိုနန္ဒကသူပညာရတ်ကိုသူပြောပြပြောပြတန်ကျောင်းကအဲ့ဒီမီးကိုပွတ်အမြဲတမ်းလူဝေအောင်ကြောက်ရင်အင်းကြီးကြောက်ရင်လက်မှုရင်အဲ့လိုပို့မီးမရဘူးမီးရရင်မလုပ်နဲ့ဟာမီးရရင်တကူကိုနန္ဒကတဲ့ကျွန်တော်ငါ့ကိုပြန်စားနိုင်
Ninyamahu, meet up. Pavilos or any meet up. The morning at me, Diboma, took out the city of Migo, the morning at me, Diboma, took out the city of Dijuma, Democrat, the Juma, Junya. Throw my best umbrella, and person near Bama Tonomia. Boma, this is an MC, you need an MC, second to an MC. Tanya, what the nature of Pure. ကျွန်တော်များတဲ့အမြင့်ဆုံးအခုအရင်လေးပြပါလားသူအရင်ဟိုနန္ဒမအရင်အနီးလေးပါဘာလို့ပို့လဲကွာနန္ဒဟိုဒီတန်ရောင်းကစိုးတဲ့ဒီကချုပ်ချုပ်ပြီးစိုးရင်ဘာနဲ့ချုပ်ပြီးလို့ဆိုတော့ဒီငါအယိုးနဲ့ကျွန်တော်တို့အဲမခေါ်လဲဟိုနန္ဒချီနဲ့နန္ဒချီချောင်းနဲ့ချုပ်ပြီးနောက်ချုပ်လို့မရတဲ့အချိန်ကြတော့အဲ့ဒီဒီကျွန်တော်ပြပါလားဗျာဘာလို့ပို့ကျွန်တော်ဟိုးအမြင့်ဆုံး จ่องอเมนซงตองเทอเมนซงติบหมอเต็ดพี่รออลันนี่ตะคูโดบาลุออกเลยอเวยอ่ะติมมอนี่เนี่ยคุณน่ะไปเลยอะตันยงอ่ะตูด้าตะเล็ดหลูจินเลยด้าอย่างเนี่ยใต้ก้าวมาเว้ยไอ้ด้ามันบาลุด้าอย่างเนี่ยเปลี่ยนแล้วเผ็ดมาป่ะไม่ดีด้าเนี่ยไม่รู้เปลี่ยนแล้วเผ็ดพอด้าอย่างเนี่ยเล็ดเล็ดสิล่ะพี่อ่ะอกูเปล่าเนี่ยตะไม้นี่แหละมาลูหาจ่องเล็ดๆตันเล็ดๆกูต้งตัดลายอ่ะยินยิ้มหมู่สิเส้นตัดลายไอ้ด้าอย่างเนี่ย
ไม่เป็นอะไรแค่ลูกตีมาบ่ทันยังงาเราเจอได้เป็นเลยอ่ะกูว่าดิจุมมามานี่จะลูกตีมาเนาะอาจารย์ไงลูกตีเองตีแม่นาพยามไม่จำชื่อลูกตีเองตีแม่ตอนนี้นี่ดิจุมมามันตีมาตีแม่ดิจุมมาเป็นอะไรพยามตีแม่ไม่ได้ยังจะเอายาวไปเป็นอะไรมาไม่ได้ไอ้เรื่องจะนอนรับเชียบด่าอะไรจะนอนรู้จักท่านนี่ตื่นรู้เช้าตื่นตีวันเช้าตัวรอตื่นเนี่ยน้ามาจะบันไดส่ง ดาวไปจนมันรู้จักท่านนี่จะนี่ตื่นรู้เช้าตื่นตีวันเช้าตัวรอตื่นเนี่ยน้ามาจะบันไดส่งดอกกระสังติดดอกกระจิ้มมองยังไงก็ไอ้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 ติดดอกกระจิ้ม
ไอ้ชอบจ้าได้ตันนี่จองดิกองยุ่งยุ่งเนาะไม่ติดหูตรงมันไม่ติดตู้ยันอยู่แท้เนี่ยเอาจ้ะเนาะมาตู้กูเลยนันดาบาลนันดาเฮ้ยเยเมนงาลีบอกแม่กูนี่นันดาเลยเจอเนาะมาทีวีดิกองนั่นกันก็ละตู้จ้าตาญ่อรอเยเมนกูบีไม่ใส่เนี่ยกูตู้จ้าอ่ะตู้ต้องนั่นน่ะอย่าตู้เป็นแค่เยเมนอ่ะตู้จ้าไล่จองนะตาญ่อมาไปอยู่
Now, Jaro, Yemi, the TV, take Popian, say Ninja, Yay, two one to Pian, to Juni, or Yau, Mandila, two one to Pian, Dila, now, Pan Yong, to Asia. Pan Yonga, only the dead, Pan Yong, like it, Lume, Pan Yonga, Ye Jai, no name, to let go. Pan Yonga, Ye, we come in to let. I don't know. Yemi, Tan Yong Lu. Pian left it. You may leave your pian. Pian at all. The Nigero. Eddie Dara, Bayala, Yemi, Guy to Gemma. What Yemi, to your candy door. Eddie Guyama. Mindy Dabaya, tell Guy to Mushi, Eddie Guyara. Gemma, see when you to push it. I see when you are. Talabatine. ทีนี้เนี่ยตกจากเจ้าพ่นเนี่ยไอ้ตายดีอ่ะหาไอ้ตาลบาดอยู่ชื่อเลยจังไล่จ้ะอะมาไอ้เนี่ยจะปันสิบปูเดียวจะปันจะปันคิดตรงอ่ะเสื้อตัวนึงอ่ะจะปันตัดสุดไปสังขารไว้จะปันสิบปูเตียนอยู่ตุ๊ดาเนี่ยตุ๊ยูตุ๊ยไอ้มาตุ๊ดาไว้มาทาไปแกไอ้เราเนี่ยตุ๊ยตุ๊ยเราตาน้องไล่ตัวไล่ตัวไปแล้วย้วยยาละเนี่ยตัวผ่องพั่วเลยตาน้องอ่ะไปเฉยมาอะสิลี ไต่เลยชื่อเลี้ยงเนี่ยไปจริงมาน้องตองนี่ไต่เลยติตาญองอ่ะยีซี้จองนี่เป็ดตัวเลยเป็ดตัวสติเป็นเลยมาเจ็ดซาละไอ้นี่มาเนี่ยตรุเป็นเลยอุปชะปุผ่องพ่วยเลยดิขาสิมะมั้นจอกสิงาตัวเนี่ยมะมั้นตัวเนี่ยตะนี่จ้ะตาญองเนี่ยเยี่ยมเนี่ยมะมั้นตัวเนี่ยมะมั้นเนี่ยละกั้นหน้ามาญาลูกเนี่ยงะมั้นก็ยีเนี่ยใบมานี่ก็ตัวโอ้ตะไมเราวี้เด้ เจ้าสองปีนี้อยู่เช่าตัวเปล่าเจ้าสองมีนี้ตัวเด็ดแต่พี่รู้ไหมไอ้ที่บอกนี่กูบอกกับเป็นอะไรสิไอ้ที่บอกมันเนี่ยดีดีไม่ได้เกิดจากไอ้เจ้าสองเนี่ยที่ได้ไหมเจ้าลาลุยอ่ะดีพงตัวเองไอ้เจ้าสองปีนี้เราต้องมีเนี่ยพงอยู่ที่เจ้าสองนี่บ้างพงอยู่ไอ้เราตั้งยองเนี่ยเยี่ยมไอ้ที่บอกมาแต่งมามีอ่ะมามีอ่ะหรอมามีอ่ะที่ก็เบียร์อยู่สิหรอ เป็นเลยตาญองลูกกันสักปุ๊บไปเลยเปลี่ยนตั้งอาไปเปลี่ยนดีโอ้งามยาเลยไปเปลี่ยนดีงามยาดีดีเลื่อนเลยได้บุญเป็นไรไอ้เรื่องตาญองมาสู้ดีหรอสักสักเดียวงามยาดีลูกจ้ะงามยาดีลูกจ้ะไอ้ที่มาเนี่ยงามยาหรอกงามมันงามยาดูเดียวตาญองมาสวยเลยโอ้เดี๋ยวเดี๋ยวมีมาสวยเลยเนี่ยงามมันเลยเอ็มกันกี่เดือนกันนะตัวทิ้งงามมันอะไรอะไรอยู่สิเนี่ยแล้วมาที่ขับรถเจ้าเสียช่างงานด้วย อะไรมาย้ายย้ายน้องสุจ่าสองสวยงามมากอายุตัวอ่ะสวยไอ้มันจุ๊บเนี่ยงามมากไปจากเทียนมามาเนี่ยดิป้าบอกกี่เลยดูโอ้น้องเป็นเป็นอะไรเดียมาในหลวงอ่ะที่นี่เล่นสักดีก็โอ้พี่เจ๋งเลยมาจากเงินต้องมีผู้มีขนาดเดียวจะเจ้าสองผู้หนุ่มไอ้เราเยี่ยมอ่ะแต่ยังมาเปลี่ยนแกเยี่ยมอี ดีกันเล็กแต่ละดูมาแล้วมันยากจะกงวางกูเล็กเดียวมันยากแต่มันเล็กเนี่ยมันยากจะทำเก็บยานยาสูสูบีโอตัวพียงไอ้เราดีเดียวเด็ดดีเร็วแต่ไม่เล่าชีเดียดีเร็วตัวพี่กูเลยตอนนี้ว่าชีก็อาตันเนี่ยก็โอ้จ้วนจินเนี่ยก็ดาวไก่นอกก็ปลายหุ่นยนต์กูละนอกก็เยี่ยมมีอะไรก็มาจ้วนจินเลยนอกก็ตัวพี่กูเลยตอนนี้ว่าเสียมีช่อง ที่กองยืนนี่มันเราเล่นจีเล่นจีเนี่ยกูละนั่งจีเล่นจีก็จะโอ้เอาเว้ยมานอกจากงั้นไล่งั้นไม่ตัวว่าตัวนั้นไม่อะไรเช่นตัวบ้ามาดูบ้ามาอันนี้มันเป็นแต่เมื่อตัวนั้นเนี่ยตัวตั้งยองในเยี่ยมเนี่ยกูมาเจ้าสองเจ้าเคยเช่าเจ้าส่วนเช่าดีดูดีเบาดีบาดีมาแต่อะไรเนี่ยไอ้ยาตัวนี้ตัวนั้นเนี่ยพี่รองงั้นมาใส่สู้นี่แหละงั้นมาอากงมา มันน่าจะสิกันมาไอ้ที่มาตัวนั้นอยากไปเต้นไล่ไล่แล้วเราตั้งยองที่ดูชีก็ตัวไล่เยี่ยมยังสาขาแต่พี่แม่ตั้งยองมันตัวก็เยี่ยมยังมีชีตัวงามมาจ้าปะงามพี่เราจ้อนเลยจ้อนอย่างตัวนี้สิเยี่ยมยังมีชีก็คู่ใครเนี่ยตั้งยองว่าน้องก็ที่พี่คู่ไล่งามอะไรคู่ไล่ที่รู้เนี่ยแต่พี่มีงามอะไรไล่แล้วเราต้องนี่นี่เราตั้งยองวงไก่เด้งามตั้งยองอ่ะงามมันอุดานเนี่ยเพียงคู่เดียวที่รู้เนี่ยตั้งยองเนี่ยงาม ตั้งยองเนี่ยงามบ้าเด็กอย่างเจ้าเลยตายเนี่ยเอาลูกเป็นอะไรเจ้าคนยี่เอาเจ้าคน
ไอ้หรอไอ้หรอสกาลเดียวจริงเนี่ยไม่ผิดเนาะพี่บ้านเนี่ยตาตะมี่อยู่จริงเนี่ยเนี่ยสกาลเดียวจริงเนี่ยถ้าจังหวะนมันเนี่ยเนี่ยจะเราติ้งปลาละกันอันนี้วุฒิมาอยู่เยอะเนี่ยติ้งปลาละกันอยู่จริงเนี่ยคือสกาลเดียวอดุเนื้อเตี้ยงเนี่ยเดียวนานเลยไม่ใช่เพราะฉะนั้นเจเนอเรชั่นแก่ยูเซกว่าฮะยูเซกว่าฮะก็เลยนานเลย นั่นน่ะแกนอกชื่ออยู่เลยเดี๋ยวจะเปลี่ยนมาได้นัมเบอร์3อ่ะทีนี้ดูไงดีอ่ะกูๆๆเอาล่ะจนเราอ่ะสามีวันจ่าเนี่ยสิ่งนี้แหละใช่มั้ยตาญ้องมาจ้องๆเลยจนเราอ่ะอภิเนี่ยมีเนี่ยเอาล่ะอภิเนี่ยมีเนี่ยเอาล่ะลงจ้องมาไปโหลเกมอลาที่ไล่ไปมาไปโหลเนาะสั่นเลย ဒီအဖေနဲ့အမေနဲ့မိဘကိုစိတ်ကောင်းနေမှာတန်ကျောင်းမှာစိတ်ကောင်းဆရာမိဘတောင်ရှိเนาะကျွန်တော်တို့ကကောင်းပါလေးနဲ့ဟုတ်လားမကြည်ဖြစ်မကြည်လို့ပရိသတ်နေချိန်မှာเนาะတန်ကျောင်းမှာရေးစားလို့ဘူးလို့တောင်ရှိဆရာမရှိသို့တော်လည်းပဲအဲ့ဒီတန်ကျောင်းဟာသူ့ဘဝမှာရုပ်ကရင်းရင်အခက်အခဲတွေကိုရင်ဆိုင်နေရင်ဘာဖြစ်လို့ကျွန်တော်တို့ကရင်ဆိုင်နေရမှာ ตันจ้องเนี่ยนมูนาမျိုးตันจ้องเนี่ยกุกกุอาคูเนี่ยสิทธิ์မျိုးตันจ้องเนี่ยสุนุเยเนี่ยสิทธิ์မျိုးตันจ้องเนี่ยอนิจจังขันเนี่ยสิทธิ์မျိုးจรเราบาลุไม่มวยไหนไม่มวยเยี่ยมมาจรเราอยู่ที่มาเปลี่ยนไปแล้วเนาะถ้าเราพูดถึงเนี่ยดีเวเจ็ดเนาะนาลุงเหงเนี่ยอนิเนี่ยแหละเว้ยทีนี้มาเราก็แค่ๆนี่เราสิที่แค่ๆนี่เราก็เลยไม่จ่อท้วนไหนอ่ะครับ
ကျွန်တော်ဝတ္ထုရေးချက်ဖြစ်ပါတယ်เนาะအဲ့တော့စိတ်ကူးရအောင်ပြောပြီးဒီဇလံပြောပြီးဒီဝတ္ထုရေးရေးချက်ပြောပြီးနောက်တစ်ချက်ကဒီဝတ္ထုကောင်းစဉ်ဒီဝတ္ထုရေးတာကျွန်တော်ဆက်လေးရမယ်နှစ်ပတ်ပဲဒါပေမဲ့ဝတ္ထုကောင်းစဉ်စဉ်းစားတာဘာပေးရမှာမလဲဟောဆက်လာလိုက်မကြိုက်လိုက်တလားဝတ္ထုကောင်းစဉ်စဉ်းစားလို့မရတလားကြ ပါပလီချာလေတောင်းကြီးရိုက်ခင်ပြီးတော့ပြီးတော့ဆံပြီးတော့မုံနေဦးများလို့ကျွန်တော်ဝတ္ထုကောင်းနေပြီအာမကြိုက်သေးဘူးဆိုရင်ကျွန်တော်တနေ့ကြတော့ကဗျာစောင့်နေတူကောက်ပါခဲ့ကဗျာအင်းကြီးတယုတ်ရေးတယ်ဒီမှာကဗျာဆံမှုလူမယ်အလုပ်ကမားနေတယုတ်လူမားနေအဲ့တော့ तू ဘာကြောင့်ဒီလိုဆိုတော့တရုတ်ပြည်မှာအဲ့ဒီကတာကျင်ဆိုတဲ့ဂျီနမီကိုရှိတယ်။ဟိုကနိုင်ငံရေးအစ်ပါတီပေါ်မအောင်ဘယ်လိုပြီးပေါ်မအောင်ဂျီယိုလော်ဂျစ်တွေပေါ်မအောင်နောက်ကြတော့တရုတ်ဥပဒေကြီးသူတို့တရုတ်အငြင်းကြီးတရုတ်လူမကြီးတူးလိုက်တဲ့အခါကျတော့အဲ့ဒီကစမ်းလို့ဂျီနမီရပါ။ကြောက်ကအမြဲတမ်းကြီးတယ်ဂျီနမီဖြစ်သွား။နိုင်ငံရေးကိုအက်စပို့လုပ်လို့ရတယ်ဂျီနမီဖြစ်။အခု
ไอ้หรอคุณลุงที่กัน
ยามาโอเทมิยามาอินิโมเทมิอะแคแคริฮาดาตังมะนิโนนิมะลิเมอะดาริฮามิปินะโนเคนิเกบาลิเมตุดอดีแคแคริเปญไหนมาดิจ่อล้อไหนมาดิน้อมตะคูอะกะเลริเดซ้นอานามะจาคะเลริเดอะบิดังโกทุตะโลซ้นอานามะจาดอลูจีเนอะด้วยอะบิดังยาโกทุ่งไหนญะบาลิ